မင်္ဂလာပါခုသင်ခန်းစာလေးမှာတော့ကျွန်တော် Gmail account အသစ်တစ်ခုဒါတိစောက်ကြည့်ပါမယ်ကျွန်တော်အနေနဲ့ဒါ email အသုံးပြုမှန်ဆိုလို့ရှိရင်တယောက်စီတိုင်းမှာဒါကိုပိုင် Gmail account email accountရှိထားဖို့လိုအပ်ပါတယ်။လုပ်ငန်းတွေပါတယ်ဆိုတော့လုပ်ငန်းပိုင်းအီးမေးလ်လုပ်ငန်းပိုင်းကျွန်တော်တို့ဒါ Gmail ဒီလိုမျိုးရှိထားသင့်ပါတယ်။အဲ့တော့ဒီလိုမျိုးရှိထားမှသာလျှင်တခြားသောကျွန်တော်တို့အီးမေးလ်အသုံးစွဲတဲ့ email address ပိုင်းရှင်တွေနဲ့ဒါချိတ်ဆက်ပြီးတော့အပြန်အလှန်ဒါမေးတွေဒါပို့ဆောင်နိုင်မှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့က Gmail account ဖွင့်ဖို့အတွက်အရင်ဆုံးဒီ Google search box ကိုသွားလိုက်ပါ။အဲ့မှာကျွန်တော်ဗားရိုက်ထည့်မယ်ဆိုတော့ gmail gmail လို့ပဲရိုက်ထည့်လိုက်ပါနော်။ဒါဆိုလို့ရှိရင်ဒီမှာ gmail ဘိုင် Google ဆိုပြီးကြာလာပြီ။အဲ့လိုမျိုးသွားလဲရတယ်။ဒါမှမဟုတ်ဒီအပေါ်ဆုံးမှာကျွန်တော်တို့က www.gmail.com လို့ရိုက်ထည့်လိုက်ပါ။ဒါဆိုလို့ရှိရင်လည်းဒီမှာ gmail account ကျွန်တော်စိုင်းရင်ဝင်တဲ့နေရာကိုရောက်သွားပြီပေါ့နော်။ဒါကတော့ကျွန်တော်တို့အနေနဲ့ဘယ်ကသွားသွားရပါလဲ။ဒီ Google search box ကသွားရင်လည်းဒီကိုရောက်တယ်ပေါ့။ယူတန်းဒီ address ပါတော့ရင်လည်းဒီကိုရောက်ပါတယ်ဘယ်ကတော်တော်ရောက်ပါတယ် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တကယ်လို့ကိုယ်အနေနဲ့ email account gmail account တစ်ခုရှိပြီးသားဆိုလို့ရှိရင်ဒီမှာရိုက်ထည့်လို့ရပါတယ်အဲ့တော့ဒီမှာ email or phone ဆိုပြီးပြထားတယ်အဲ့တော့ဒီနေရာမှာကျွန်တော် email address ရိုက်ထည့်လို့လည်းရတယ်လို့ဖုန်းနံပါတ်နဲ့ကျွန်တော်တို့ email account ဖွင့်ထားတယ်ဆိုရင်ဖုန်းနံပါတ်နဲ့လည်းဒါ user name နေရာမှာရိုက်ထည့်လို့ရပါတယ်အဲ့တော့ဒီနေ့တိုင်းလုပ်လို့ရတယ်ကျွန်တော်ကလောလောဆယ် account အသစ်စဖွင့်မှာဖြစ်တဲ့အတွက်ဒီက create account ဆိုတာကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာနှစ်မျိုးရှိရပေါ့လေ for my business တဲ့sorry for myself လား for myself ဆိုတော့ကျွန်တော်တို့ဘာသာကျွန်တော်တို့ဒါကိုယ်ပိုင်သုံးဖို့လားဒါမှမဟုတ် to manage my business လုပ်ငန်းအတွက်သုံးဖို့လားဒါမျိုးနှစ်မျိုးရှိပါတယ်ဒီမှာကတော့ကျွန်တော်တို့ကကိုယ်ပိုင် personal ကိုယ့်အတွက်ကိုတည်တံ့သုံးမှာဖြစ်တဲ့အတွက် for my self ကိုရွေးပြလိုက်ပါမယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာaccount အသစ်လုပ်ဖို့အတွက်ကျွန်တော်ဒီမှာ form လေးတွေဖြည့်ရမယ်ပေါ့လေ form လေးဖြည့်ရလဲမခက်ပါဘူးကျွန်တော်ဒီ first name နဲ့ last name နေရာမှာကျွန်တော်တို့ဒီ gmail account ဖွင့်ပြီးသွားလို့ရှိရင်ပေါ်ခြင်းနဲ့တစ်ဖက်မှာကျွန်တော်ဒါသွားပြီးတော့ mail တွေပါပို့တာဆိုလို့ရှိရင်ကျွန်တော် blue ပို့တာလဲမြန်မာပြည်ကပို့တာဆိုမြန်မာပြည်အောင်အောင်ပို့တာဆိုအောင်အောင်မောင်မောင်ပို့တာဆိုမောင်မောင်ဒီလိုမျိုး display ပေါ့နော်အပေါ်မှာပေါ်မဲ့နာမည်ကိုဒါဒီမှာရိုက်ထည့်ပေးရပါမယ် okay အဲ့တော့ကျွန်တော်ဒီမှာကနာမည်တခုတတ်မှတ်လိုက်မယ်ပေါ့နော်အဲအောင်လို့ပဲကျွန်တတ်မှတ်လိုက်ပါမယ်အောင်အောင်ပြီးလို့ရှိရင်ကျွန်တော်ဒီမှာ user name မှာကျွန်တော်ဒါတခုတတ်မှတ်ပါပေါ့နော် user name ကလည်းဘယ်လိုထွက်မလဲဆိုတော့ကျွန်တော်တတ်မှတ်လိုက်တဲ့ user name ရင်ပြီးရင်အနောက်က @gmail.com ရင်ဒါမျိုးရိုက်ထည့်ရမယ်အဲ့တော့ကျွန်တော်တို့ကဒီမှာအောင်အောင်လို့ပဲရိုက်ထည့်လိုက်မယ်အောင်အောင် @gmail.com တခါကျဒီအောင်အောင်ကနာမည်ကကျွန်တော်မရတာမျိုးကြီးစသဖြင့်ဒီလိုမျိုးတွေလည်းရှိတတ်ပါတယ်အဲ့တော့ကျွန်တော်ဒီရမရတော့ဒီ next ကိုနှိပ်ခါမှာသိမှာပေါ့လေဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ password တစ်ခုလည်းရိုက်ထည့်ပါမယ်နော် password ကိုလည်းကျွန်တော်အရှိမသင်ခန်းစာမှာသင်ထားလို့ပဲ strong ဖြစ်အောင်ရိုက်ထည့်ပါမယ်โอเคအဲ့တော့ကျွန်တော်ဒီမှာ password လည်းရိုက်ထည့်ပြီးပြီ user name လည်းသတ်မှတ်ပြီးပြီပြီးလို့ရှိရင် first name last name လည်းထည့်ပြီးပြီဖြစ်တဲ့အတွက်ဒီမှာ next ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာကျွန်တော်ဒီ user name ကတဲ့တခြားသောသူကအသုံးပြုထားတယ်ဆိုပြီးပြရတယ်ဗောလေအဲ့တော့ကျွန်တော်တို့ကဒီမှာ user name ကိုတခြားနာမည်လေးပြောင်းလိုက်ပါမယ်အောင်အောင် .mynma မြန်မာပြည်လို့ပြောင်းလိုက်ပါမယ်เนาะဒါပြီးရင် next နှိပ်လိုက်ပါမယ်ဒါဆိုဒီနာမည်ကလည်းရှိပြီးသားတဲ့အဲ့ဒါဆိုဒီမှာ2020ပေါ့နော်ဒီတိုင်းလည်းအောင်အောင်တော့မြန်မာပြည် 2020 ဆိုပြီးတော့ဒါသတ်မှတ်လိုက်ပါမယ်ပြီးရင်ဒီမှာ next ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ရပြီပေါ့နော်ဒါဆိုရင်ရပြီအဲ့တော့ဒီမှာ verify your phone number တဲ့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုဒီမှာကျွန်တော်ရိုက်ထည့်ပေးရပါမယ်ကိုယ်အနေနဲ့ဖုန်းသုံးတယ်ဖုန်းနဲ့ချိတ်ထားတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့secure ဖြစ်တာဗောလေပို့ပြီးတော့လုံခြုံပါတယ်အဲ့တော့ဒီနားမှာကျွန်တော်မြန်မာနိုင်ငံကဖုန်းနံပါတ်တစ်လုံးရိုက်ထည့်လိုက်ပါမယ်အဲ့တော့ဒီဖုန်းနံပါတ်ရိုက်ပြီးပြီဆို next နဲ့လဲပါဒါဆို तू ကဖုန်းနံပါတ်ကိုကျွန်တော် text message ပို့ပါလိမ့်မယ်နော်
โอเคแล้วเจ้าดีมาเมสเซจเลยยาวละเลยแต่แล้วกูย้ายเทไลเดฟโฟนเนี่ยเจ้าเนาะยาวละมาบ่เนาะไอ้เมสเซจเทมากู้นำมาคลิปเจ้าเป็นละลงปุ๋ยเลยส่วนชาวลงปุ๋ยว่าเลยไอ้ชาวลงย้ายเทไปไรบ้างไอ้ชาวลงย้ายเทไปเจ้าดีมาบาร์ฟายส่วนสิบ้านเนาะบาร์ฟายส่วนในไรบ้างแล้วส่วนเช่นเจ้าดีมาโฟนนำมาเลยย้ายเทไปตัวบีปีลูเช่นเจ้าเนาะบาร์เลยส่วนဒီမှာ recovery email address ဆိုတာရိုက်ထည့်ပေးရပါမယ်ဒီကောင်ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ရဲ့ account ကအကယ်၍ပြတ်သွားခဲ့သည်ရှိတော့ပြန်ပြီးတော့ကျွန်တော်တို့ဒါအဖတ်ဆယ်လို့ရမယ် account ဖြစ်ပါ recovery ပြန်လုပ်လို့ရမယ်ပေါ့ကိုယ်အနေနဲ့ကိုက password မေးသွားတာတို့ကိုဖွင့်ထားတဲ့ gmail account ကကျွန်တော်တို့ခုခု error တက်သွားတာတို့ဒါမျိုးဖြစ်လာလို့ရှိရင်ဒီလိုမျိုးကိုယ့်ရဲ့တငယ်ချင်း account တို့အဲဒါမျိုးတခြားသော gmail account ရှိထားရဆိုလို့ရှိရင်ဒါအလွယ်တကူကိုယ့်ရဲ့ပြတ်သွားတဲ့ account ပြန်ယူလို့ရတယ်အဖတ်ဆယ်လို့ရတယ်ပေါ့နော်တကယ်လို့ဒီလိုမျိုးချိတ်မထားဘူးဆိုလို့ရှိရင်ကိုပြတ်သွားတဲ့ account အလွယ်တကူအဖတ်ဆယ်လို့မရနိုင်ပါဘူးအဲ့တော့ကြောင့်ကျွန်တော်တို့ကလုံခြုံမှုရှိအောင်စိတ်ချမှုရှိအောင်ဒီ recovery email address ကိုထည့်ဖို့လိုအပ်ပါတယ်အဲကျွန်တော်ကဒီမှာတစ်ခုထည့်လိုက်မယ်ပေါ့လေโอเคอ่ะเราจะดีกองนี้แท้ไล่ไปมั้ยพี่รู้สิดีมาเราอกออด้วยด่าโลดแต่ name นี่บัตรนี่ดาမျိုးไตแท้ไปบามั้ยเนาะอ่า December ไอ้ดิโลมิย้ายแท้ไล่มั้ยพี่รู้สิดีมา female มาเราเมย์สุบิย้ายไล่ไปมั้ยเนาะโอเคพี่รู้สิเราดีมา next ကိုနှိပ်ไล่ไปโอเคဒါဆိုလို့ရှိရင်နဲ့ get more from your number ဘာသာ you are ကျွန်တော်တို့ထည့်လိုက်တဲ့ဖုန်းကိုကျွန်တော်ဒါ call message တွေပို့မယ်ဒါမျိုးတွေကျွန်တော်တို့လုပ်မယ်လို့ဒါပြောတာပါကျွန်တော် yes i am in လို့ယူလိုက်ပါမယ်တကယ်လို့ကျွန်တော်တို့အနေနဲ့ skip လုပ်ချင်ရင်လည်းရပ်လို့ရပါเนาะဒီမှာ more option ဆိုတာရှိပါတယ် add my number for security only add my number for account security and video call ဒီကောင်တွေကတော့မထည့်တော့ပါဘူးเนาะကျွန်တော်ဒီမှာ yes i am in ပဲနှိပ်လိုက်မယ်โอเคပြီးလို့ရှိရင်သူ့ရဲ့ Gmail ရဲ့သတ်မှတ်ထားတဲ့ privacy and terms ဆိုတာရှိပါတယ်ဒီကောင်လေးကိုကျွန်တော်တို့ဒါအပီတီဖတ်လိုက်ပါပြီးရင်ဒီမှာ I agree ဆိုတာလက်ခံတယ်ပေါ့เนาะသူကလက်ခံတယ်ဒါမျိုးနှိပ်ပေးလိုက်ပါဒါဆိုခဏစောင့်ပေးလိုက်ပါခဏနေကျွန်တော် Gmail account အသစ်တစ်ခုရပါလိမ့်မယ်โอเคဒါဆိုလို့ရှိရင် तू ကပါလဲဆိုတော့ Gmail account is temporary available တဲ့ကျွန်တော်ဒါပြပါပါတယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ sign out လုပ်လိုက်ပါမယ်ဝင်တော့ဒီမှာ sign out လုပ်ထားရပါတော့ဒီကောင်လေးကျွန်တော်ပြန်ဝင်မယ်ပြန်လာသူ့ရဲ့ password ကိုကျွန်တော်ပြန်ရိုက်ပေးရမယ်โอเคဒါဆိုလို့ရှိရင် तू อ่ะသူ့ရဲ့ခုနက security အရတန်းပြီးတော့ဒီ dashboard ကိုမရောက်တာဗောလေဒါကတော့ဒီလိုမျိုးကတော့ရှိတတ်တယ်အဲ့ကြာကျွန်တော်တို့ကခုနအတိုင်း password လေးနဲ့ဒါပြန်ဝင်ပေးလိုက်ရင်ရပါပြီเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ gmail account အသစ်တစ်ခုဖွင့်ပြီးပါပြီအဲ့တော့သူ့ရဲ့ default view ကိုမြင်ဖို့အတွက်ဒီမှာ next ကိုကျွန်တော်နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာပေါ်ခြင်းတဲ့ interface ကိုကျွန်တော်ဘလိုထားမှာလဲဒါမျိုးရွေးခိုင်းပါတယ်เนาะ default ပေါ်မလား comfortable ဖြစ်မလား compact ဖြစ်မလားကျွန်တော်ကတော့ default ပဲထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါ okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ gmail account အသစ်တစ်ခုရပါပြီအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော် gmail အသုံးပြုဖို့အတွက်ဒါ account အသစ်ရပြီဖြစ်တဲ့အတွက် now video လေးမှာကျွန်တော်တို့ဒီ gmail account ကိုကျွန်တော် sign in ဝင်လိုက်ပြီဆိုတာနဲ့ဒီမှာမြင်ရတဲ့ interface အပိုင်းလေးတွေကိုကျွန်တော်ရှင်းပြပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ